ပြည်နယ်များဝေခရိုင်ထဲမှာရှိတဲ့ဥပဒေစခန်းကိုသိမ်းဖို့လုပ်တဲ့စစ်စေရေးမှာစီဒီအမ်တက်ကြွဝေလင်းအောင်ကြာဆုံးခဲ့ရပါတယ်စစ်တပ်ကတိုင်းပြည်အာဏာကိုအာဓမ္မသိမ်းယူတဲ့အပေါ်ကိုဆန့်ကျင်တဲ့အနေနဲ့2021ဩဂုတ်လမှာတော်လှန်ရေးတပ်သားတွေနဲ့ပူးပေါင်းလိုက်တာဖြစ်ပါတယ်တက်ကြွဝေလင်းအောင်ဟာမြောက်ရီမြို့နယ်ထဲမှာလှုပ်ဆောင်ခဲ့တဲ့စခန်းသိမ်းတိုက်ပွဲတွေမှာတော်လှန်ရေးတပ်တွေနဲ့အတူ RPG ထမ်းပြီးတော့တိုက်ခိုက်ခဲ့သူဖြစ်တယ်လို့ရဲဘော်ရဲဘက်တွေကပြောပါတယ်။သူကြာဆုံးသွားတဲ့အချိန်အထိအမျိုးသားညီညွတ်ရေးအစိုးရ NUG ကပေးတဲ့ CDN ကုတ်ကိုမရရှိခဲ့တယ်လို့မျိုး CDN စစ်သားတွေအော်စတြေးလျနိုင်ငံကခေါ်ယူနေတယ်ဆိုတော့တတိယနိုင်ငံမှာနေထိုင်ခွင့်အခွင့်အရေးရှိခဲ့တယ်ဆိုတာကိုတော့သိမသွားခဲ့ဘူးလို့ဆိုပါတယ်။အဲ့သူမသိရဘူး။သူကဖုံးမရှိဘူးတဲ့။ဖုံးမရှိဘူးဆိုတော့အဲ့ဒါနောက်ကျွန်တော်သူဘယ်လိုပြန်လာတာပေါ့နော်နောက်တော့အီဘူဆာကကျွန်တော်တို့တင်နိုင်ခွင့်မှာပြန်ပြီးတော့ဟိုလက်နေတယ်လက်နေတယ်ဆိုတော့တစ်ချက်လက်နေတာပေါ့နော်လက်နေတဲ့ခါကျတော့သူနဲ့ဆုံတဲ့ခါကျတော့အဲ့ကျွန်တော်ဖုန်းတစ်လုံးသူကိုင်နေတဲ့ဖုန်းကကျွန်တော်ဖုန်းပဲအဲ့ကျွန်တော်ဝယ်ပေးထားတဲ့ဖုန်းဂျိုးလာရိုးတယ်အာဒါသနီစီဒီအန်လောက်ပြီးဒီကောင်ကိုပြန်ဆိုင်ဖတ်တာဒီပေါ့အရာရှိတနက်အပါဝင်တနက်နှစ်လက်ကိုယူဆောင်လာပြီးတော့ပြည်သူ့ဘက်ကိုပူးပေါင်းပါဝင်ခဲ့ချိန်မှာဒလန်လို့ဆွဆွဲခံခဲ့ရပါပဲစိတ်မလျှော်ဘဲနဲ့တိုက်ပွဲတွေကိုရှေ့ဆုံးကနေတက်ကြွစွာပါဝင်ခဲ့တယ်လို့မျိုးအနေအေးပြီးတော့သူ့ရဲ့မိသားစုသူ့အကြောင်းတွေကိုလည်းပြောပြလို့မရှိခဲ့သူပါကျွန်တော်တို့ဒီစခန်းမှာဆိုရင်ပထမဦးဆုံးစီတယ်သွားတာသူသူကဘာလို့လဲဆိုတော့ကျွန်တော်တို့ကြတော့အသိတုံသိမရှိသေးဘူးလေသူကစစ်သားဆိုတော့သူ့ပထမဦးဆုံးစီတယ်ပို့တော့ကျွန်တော်ဘူဆောင်လုံးတို့နဲ့ဘူဆောင်လုံးစခန်းအဲ့ဒီဖလူမှာဖြိုခိုးငါတီးတော့အဲ့ဒီထည့်ပေးလိုက်တာပေါ့ကျွန်တော်တို့စီရနေကျွန်တော်တို့စီရထည့်ပေးလိုက်တယ်ထည့်ပေးလိုက်တော့ဟိုနောက်ပိုင်းမှာကျတော့ဒီကျွန်တော်တို့ပထမဟာအဲ့ဒီဘူဆာလုံးနဲ့ပဲသူပါနေတော့ဗောသူကအနေ RPG ထမ်းတယ်အခုအသက်ပေးသွားခဲ့တဲ့တက်ကြက်ဝေလင်းအောင်လို့ပဲစစ်ကောင်စီကိုပြန်လဲတိုက်ခိုက်ဖို့စီရီယံလုပ်ပြီးတော့ရှေ့တန်းမှာရဲဝံ့စွာအသက်ပေးနေကြတဲ့ပြည်သူစစ်သားတွေနဲ့ရဲတွေဟာများစွာရှိနေပါတယ်ဟုတ်ကျွန်တော်တို့ဒီမှာအမတို့အဲ့လိုမတိဟာရအများကြီးရှိတယ်အမရဲ့အဲ့ဒါကလေဟိုဘယ်လိုပြောမလဲအဲ့လို public ကိုမလာဘဲနဲ့တော်မှ CDN ဝင်လာတဲ့သူတွေလည်းရှိတယ်။ဥပမာနောက်တယောက်ဆိုရင် CDN နောက်တယောက်ဆိုရင်သူဆိုရင်ထောက်ပို့ကနေဝင်လာတယ်ပေါ့နော်။ဒီတိုင်းလေးပဲဘာမှသူက CDN ကပ်ပြပါညာလည်းမရှိဘူး။အဲ့လိုပဲထောက်ပို့ကနေပဲသူဒီဘက်ချမ်းကိုအခွင့်ကြုံလို့အဲ့လိုတနက်ဆွေးပြီးဝင်လာတယ်။အဲ့လိုလူတွေလည်းရှိတယ်။စစ်သား CDN ဘဝဟာလက်နက်ကင်တက်ခွဲကနေဘက်ပြောင်းရက်ကြသူတွေမလို့အခက်ခဲပေါင်းများစွာရှိကြပါတယ်။တက်ကိုရုတ်တရက်စွန့်ခွာလို့မရတာ။တက်တွင်းမှာနေထိုင်ရတဲ့မိသားစုတွေအပေါ်အသက်အနည်းကြာရောက်မှာကိုငဲခွက်ရတာမိသားစုကိုဥဆောင်နေရတဲ့အိမ်နောက်ဥစည်းတွေဖြစ်တဲ့အခါမှာပုံမှန်ဝင်ဝင်မရှိတော့တာကြောင့်စာဝတ်နေအတွက်စိုးရိမ်ပူပန်ရတာစတဲ့အခက်ခဲတွေကိုရင်ဆိုင်ဖြတ်တန်းကြာရပါတယ်ဒီအခက်ခဲတွေကြုံရမှာကိုတည်ရတဲ့စီဒီအန်လမ်းကိုရွေးချယ်ခဲ့ကြသူတွေပါအဲမနိုင်လို့ရတယ်ကျွန်တော်တို့စီဒီအန်လုတ်တာလုတ်ခဲ့တာပေါ့နော်အဲစီဒီအန်လုတ်ခဲ့တာကဘူးတိုက်တွန်းကြလာမှာပါအကြီးကြီးကျယ်ကျယ်ပြောရရင်တော့ကျွန်တော်ကိုခုံးပေါ်ကိုရောက်လာတယ်ခုံးပေါ်ကိုထားလိုက်တဲ့တကောပါပဲပြစ်ဆက်ရတယ်သူလည်းကျွန်တော်တို့ခံစားပါဘူးအဲ့လိုခံစားလာတဲ့ဆိုင်ဒီဘုံကိုကျွန်တော်တို့လူလူချင်းချင်းနဲ့ထိုင်ရတာလို့ပဲနေပဲတဘောထားပါတယ်အဲဒိုင်းနာနေနေရောက်တာ2021ခုနှစ်မေလစပိုင်းမှာပေါ့ဒိုင်းနာဖွဲ့စည်းနေပေါင်းပြီးတော့စစ်ကောင်စီပေါ်လာလို့ပဲကျွန်တော်ရွေးချယ်ခဲ့ပါတယ်အခုလည်းဒီလိုရောက်လို့ပါပဲနေရင်ဆက်ရှောက်နေရှိပါတယ်အဲတချို့တွေကတော့ကျွန်တော်ရက်တီကိုရန်ခက်ခဲလာတဲ့အခါမှာကျတော့ကြားကြလာလို့ရှိတာပေါ့။ဒါတွေကတော့ကျွန်တော်တို့အနေနဲ့နားလည်မိလို့ရပါတယ်။တကယ်တော့နေတဲ့လူအများအားစုကတော့ဒီဒေါ်လာကြီးအောင်နေတဲ့အထိဆက်ရှောက်မယ်ဆိုရင်လည်းသူတွေကအများအားစုပါပဲ။ခွင့်ရရတယ်မသွားဘဲနဲ့ကိုဆက်လက်တိုက်ပွဲဝင်နေကြတယ်သူအားလုံးကိုတကယ်ပဲကျေးဇူးတင်ပါတယ်။ကိုယ့်ရဲ့လုပ်ငန်းခွင်ကိုယ့်အသက်ပေးပါဝင်ခဲ့ဘူးတဲ့အဖွဲ့အစည်းဒီအဖွဲ့အစည်းကမတရားမှုတွေကိုလုပ်နေတာသိရချိန်မှာအမှန်တရားဘက်ကိုဘက်ပြောင်းရက်တီလာခဲ့ကြသူတွေပါဒီလိုမျိုးစစ်ကောင်စီတပ်ကိုစွန့်ခွာလာတဲ့စစ်သားနဲ့ရဲတွေဟာတတိယနိုင်ငံလို့ခေါ်ကြတဲ့ဩစတြေးလျနိုင်ငံမှာအခြေချနေထိုင်ဖို့ဦးစားပေးခေါ်ယူခံရသူတွေပါဒီလိုမျိုးဆဆရရတိုးတက်ဖွံ့ဖြိုးပြီးနိုင်ငံမှာတွားရောက်အခြေချနေထိုင်ခွင့်ရခဲ့ပေမဲ့အဲ့ဒီလမ်းကိုမရွေးချယ်ဘဲနဲ့တိုင်းပြည်ဒီမိုကရေစီပြန်ရဖို့လူငယ်တွေနဲ့အတူအသက်ကိုပေးပြီးတော့လက်နက်ကင်တိုက်ပွဲဝင်နေကြတဲ့စစ်သားတွေဖြစ်ကြပါတယ်။တရားမှုတွေကိုတောက်လျှောက်လုပ်နေတဲ့ဟာယူကိုကနားလေတိတိနဲ့အဲ့လိုမျိုးမှမဟုတ်ဘူး။ပြည်သူတွေကိုကိုရ
ကျွန်တော်တင်နိုင်တဲ့တရားအလံခံကြီးဟိုအလံခံကြီးတက်တာဆိုတော့ကျွန်တော်ကပြည်သူတမှုမပါဘူးလေပြည်သူကောက်ခံမှုပဲပါတယ်အခုကျွန်တော်တက်တာဆိုတာနဲ့ဟာနဲ့လောရည်နဲ့လွဲစီဖြစ်နေတော့ကျွန်တော်ကလည်းပြည်သူတွေပဲပြန်ပါရတော့ပေါ့အခုတော့မှပြန်လာတော့မိသားစုကကိုကြိုက်လာတယ်လို့လူတော့ပြောထားပါပဲအဲဒီတော့ဟိုခေါ်လို့သွားတာတော့ဟုတ်ပါဘူးကိုမိသားစုတော့ကိုစီပွားရေးပဲလှူဆောင်ကြညာရောရဒါပေမဲ့ဒီဒီလူတွေအကုန်လုံးရဲ့တရားယူတောင်းတနေရယူကိုကလာကိုစီပွားရေးတခုတည်းကိုကိုကောင်းတော်မှုတခုတည်းတွေးလိုက်ရောအဲ့လိုက်တလုံးလိုက်ရင်ဘာထူးမှလဲကျွန်တော်စီပြန်လာလို့တော့လေကားစက်ပြီးသူတွေရဲ့ဟာကိုလေကားယူနေပြီးဆောင်းမှာပဲစစ်ကောင်စီတက်ကနေစီဒီယန်လုတ်ပြီးတော့ပြည်သူကာကွယ်ရေးတက်တွေမှာပါဝင်တိုက်ပွဲဝင်နေတဲ့စစ်သားပေါင်းများစွာရှိပါတယ်ပြည်သူရင်ခွင်အဖွဲ့ရဲ့စီးရင်တွေအရစီဒီယန်မှာပါဝင်လာတဲ့စစ်သားအရေအတွက်ဟာ8000ကျော်ရှိလာနေပြီလို့သိရပါတယ်မြောက်ရီမှာတိုက်ပွဲဝင်နေတဲ့ Cobra Column မွေဟောက်စစ်ကြောင်းအဖွဲ့မှာတော့လက်နက်ကိုင်တိုက်ပွဲဝင်နေတဲ့စစ်သားရဲ15ဦးကျော်ရှိနေပြီးစစ်သားအရေအတွက်ကတော့10ဦးကျော်ပါဝင်တယ်လို့ဆိုပါတယ်ကော်ရာမှာအခုလောဆယ်ဆိုရင်ဒီဝင်တိုက်နေတဲ့ရဲနဲ့စစ်သားတို့စုပေါင်း15ယောက်နဲ့အယောက်20ကျားမှရှိပါတယ်ဗျ။ကျွန်တော်အဓိက highlight လုပ်ချင်တာသူတို့ရဲ့ဆရာထက်တယ်မှုကိုအဓိကတွေ့ရတယ်။အဲအခုလက်ရှိမှာတိုက်နေတာဆိုရင်အများစုကသူတို့ပဲဖြစ်တယ်ပေါ့လေ။အဲသူတို့ဆိုကွာတန်းကျော်တွေပဲ။သူတို့ profession ကိုသူတို့ဟိုရွေးချယ်ပြီးတော့အလုပ်လုပ်ပေးနိုင်တယ်။ဥမာဆိုရင်စက်တွေကြီးကလာတဲ့လူဆိုလေစက်တွေကြီးနဲ့ပတ်သက်တဲ့အကိစ္စမျိုးတွေသူတို့ကျွမ်းကျင်လုပ်နိုင်တဲ့အတွက်ကျွန်တော်ကူညီပေးတာရှိတယ်။ဥမာစက်တနေပစ်တယ်ဆက်လက်ပစ်တယ်ဆိုရင်လည်းနောက်ပြီးတော့ဥမာဆိုရင်ဒီလက်နက်ကြီးပစ်တဲ့ဟာမျိုးပေါ့နော်။ကျွန်တော်တို့ကကျတော့တီအိုဘိုင်းဆိုင်ပဲတည်တယ်။သူတို့ကဒါကြည့်ပြတာနဲ့ပတ်သက်လို့အတွေ့အကြုံတွေအများကြီးရှိတယ်ပေါ့နော်အဲအဲအားကြောင့်ပါဗျသိကြတဲ့ရလက်ကိုကျွန်တော်တို့ရတာတွေ့ရတယ်ဒီစစ်တီတွေထဲမှာခင်မီလက်နက်တွေကိုကင်ဘူးခဲကြသူတွေပါဝင်ပါတယ်လာစားနဲ့တခြားအခွင့်အရေးပေါင်းများစွာကိုလည်းရရှိထားကြတဲ့အရာရှိအရာခံတွေလည်းပါဝင်ပါတယ်ဒါပေမဲ့အမှန်တရားနဲ့အကျိုးစီးပွားထိတ်တိုက်တွေ့ချိန်မှာတော့အမှန်တရားအတွက်မိကျိုးမောင်းပြက်လက်နက်နဲ့အဆဆအရာရာမပြည့်စုံတဲ့ပြည်သူကာကွယ်ရေးတပ်တွေကိုဝင်ရောက်ပြီးတော့ရခဲ့ဘူးသမျှအခွင့်အရေးတွေကိုလက်လွတ်ဆုံးရှုံးခံကအသက်ပေးတိုက်ပွဲဝင်နေကြသူတွေဖြစ်ပါတယ်စစ်တီခင်မွန်းတဲ့တွေရဲ့ဆုံးဖြတ်ချက်ကိုအကောင့်ထဲပေါ်လာဖို့ပံ့ပိုးကူညီပြီးတော့အကောင်းဆုံးပေးဆက်နေတဲ့စစ်တီဇနီးမယားတွေဟာလည်းနောက်ွယ်မှာပါဝင်နေပါတယ်ဘာမှသူလုံးမပြနိုင်ဒါပေမဲ့သူတိုက်ပွဲဝင်နေပြီနော်ဒီအချိန်မှတော့သူရဲ့စိတ်တွေကိုကျွန်မပြကြတာသူဘာမှငါတို့မလုပ်ပေးနိုင်လဲဘာလို့မှငါတို့ပြည်သူအတွက်ဘာမှဖြစ်မရအောင်မလုပ်ပေးနိုင်လေတဲ့အချိန်မှလည်းငါတို့တွားဖို့လည်းမစင်းစားပါနဲ့မဆုံးဖြတ်ပါနဲ့ပေါ့နော်နင်းမှလည်းသာသမီရှိတာမဟုတ်ဘူးပေါ့နော်အများကြီးသူအားလုံးကသာသမီရှိတယ်ပေါ့နော်သာသမီရှိကြချင်းအတူတူသူများသာသမီလည်းဒါမျိုးပဲဖြစ်ရမှာငါသာသမီလည်းဒါမျိုးပဲဖြစ်ရမှာဆိုပြီးတော့သူကတော့တွားဖို့လည်းခွင့်မပြုဘူးကျမကိုယ်တိုင်စီကလည်းတွားခြင်းခံစိတ်လည်းမရှိပါဘူးဒီဘုံမှုကတော့ဟာခင်မိုးတဲ့ရဲ့ဆုံးဖြတ်မှုကြောင့်ခံစားခွင့်များစွာကိုဆွံ့လွတ်ပြီးတော့သာသမီနှစ်ယောက်လက်ဆွဲပြီးတိုင်းရင်းသားနယ်မြေမှာတဲတလုံးထိုးလိုက်နေခဲ့သူဖြစ်ပါတယ်။တိုင်းရင်းသားအဖွဲ့တွေကပေးတဲ့ရိတ်ခါနဲ့ပဲစားတောက်နေထိုင်ပြီးတော့တိုက်ပွဲဝင်နေတဲ့ခင်မွန်းဖြစ်သူအတွက်နောက်ွယ်ကနေပေးဆက်နေသူပါ။စားဝတ်နေကြတော့လေဘယ်မှာဘာမှမအထောက်အကူလည်းမရှိဘူးအထောက်ပံ့လည်းမရှိတဲ့အခါကျတော့နည်းနည်းလေးတော့ခက်ခဲတာရှိတယ်။ဟိုဘယ်လိုပြောမလဲဟိုခလေးရလည်းနှစ်ယောက်ဆိုတော့ဟိုသူများတွေကအခုမှဟိုမဲဆောက်တို့ဘာတို့မှသွားနေခဲ့တော့မှကျမတို့မိသားစုတွေကကြတော့ CKN ယူကလွမြောက်နေနေမှာပဲသူတို့ပေးထားတဲ့အိမ်လေးရှိတယ်သူတို့ပေးတဲ့ရိတ်ခါလေးနဲ့ပဲအဲ့လိုမျိုးပဲဟိုဘာဖြစ်မလဲသူကမှန်တဲ့ပတ်ရက်တည်တဲ့အတွက်ကိုလက်ချင်လည်းငတ်မယ်ပြက်ချင်လည်းပြက်မယ်ဆိုတော့ဆုံးဖြတ်ဆက်ကြီးရှိနေတဲ့အတွက်ကိုကျမဟိုအခက်ခဲတော့ရှိတော့ရှိတယ်ပေါ့နော်ဒါပေမဲ့ဟိုများတဲ့ချိန်တော့မရှိဘူးလို့ပဲကျမယုံကြည်တယ်ပေါ့နော်ကိုယ့်ဘက်ကိုယ်ပဲယုံကန်ရတာပေါ့ဟုတ်ဒါပေမဲ့လည်းမှန်တဲ့လမ်းကိုရွေးချယ်ရှောင်လန်းနေကြသူတွေမို့ဂုံယူစွာပဲဆက်လက်ရှောင်လန်းနေဦးမှာဖြစ်ပါတယ်။ကျမအမျိုးသားဒီတက်ကဆက်ထွက်လာတဲ့ကတွန်းတွန်းလှန်ပဲပါဝင်မယ်။တင့်တော်တဲ့နေရာမှန်သမျှသူ့လိုက်ပါဆောင်ရွက်မယ်ဆိုပြီးတော့ကျမကိုဂရုသစ္စာနဲ့ကျမတို့တိုင်တယ်ထားတာပါရှင်ဟုတ်။အဲ့ဒါကိုကျမကပါပြီဆိုအခုသူတိုက်ပွဲဝင်နေတယ်ကျမခုံနေနောက်ပြီဆိုကျမပြောပြီးပြီလေသူအသက်တေသွားပါစေသူအသက်ပေးဆက်ကပါစေကျမခုံယူတယ်